မင်္ဂလာပါရှင်။ရန်ကုန်ခေတ်သစ်ကနေပြန်လေကြိုဆိုလိုက်ပါရစေ။အခုတင်ဆက်ပေးမယ့်သတင်းကတော့မဟာဗျူဟာမြောက်ထိုးစစ်ဆင်ပြီးတနင်္ဂနွေနေ့လွန်မြောက်ရေးကြိုးပမ်းရဲ့တိုင်းဟင်းသားများနဲ့သဘောတူညီချက်ရထားပြီးဖြစ်ဟုအန်ယူဂျီအသိပေးတဲ့သတင်းကိုတင်ဆက်ပေးပါမယ်။အမျိုးသားညီညွတ်ရေးဆိုရာအန်ယူဂျီအနေဖြင့်တိုင်းဟင်းသားတော်လှန်ရေးအင်အားစုများနဲ့ချိတ်ဆက်ဆောင်ရွက်ရမှာန
ဒီနေ့ကတော့ဒီနေ့ပဲဖြစ်ပါတယ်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 ဒီနေ့ကတော့ဒီနေ့ပဲဖြစ်ပါတယ
ညီမှုဆိုတဲ့အပိုင်းရဲ့နိုင်ငံရေးရသဘောတူညီမှုဆိုတဲ့အပိုင်းရဲ့အဲ့ဒီနှစ်ပိုင်းစလုံးမှာသဘောတူညီမှုတွေချဖို့အတွက်ကျွန်တော်တို့တွေနေ့စဉ်ရက်ဆက်စူးစမ်းဆောင်ရွက်နေတာရှိပါတယ်ဟုဥနေဖုံးလက်ကပြောပါတယ်။မဟာဗျူဟာမြောက်စီရေးကိစ္စများမြေတိအချိန်မှာဆောင်ရွက်မည်ဆိုသည့်မေးခွန်းများနဲ့ပတ်သက်ပြီးဥနေဖုံးလက်ကလက်ရှိမှာဆောင်ရွက်နေပြီဖြစ်တယ်လို့ပြောပါတယ်။ပြီးခဲ့တဲ့စစ်စင်ရေးတွေမှာဆိုရင်လည်း NUG အမျိုးသားညီညွတ်ရေးအစိုးရနဲ့ချိတ်ဆက်ဆောင်ရွက်ခဲ့တယ်ဆိုတာမျိုးကိုတိုင်းရင်းသားဒေါ်လန်ရဲ့အင်အားစုတွေကိုယ်တိုင်ထုတ်ဖော်ပြောကြားခဲ့တာရှိပါတယ်။အဲဒီလိုပဲဒါတွေပြီးသွားပြီမဟုတ်ဘူးဒီထက်ပိုတဲ့တနိုင်ငံလုံးလွတ်မြောက်ရေးအတွက်လည်းချိတ်ဆက်ပြီးတချို့သောသဘောတူညီချက်တွေနဲ့ဆောင်ရွက်နေတာတွေမဟာဗျူဟာမြောက်ထိုးစစ်တွေဆင်နိုင်ဖို့တနိုင်ငံလုံးလွတ်မြောက်ရေးအတွက်ဆက်လက်ကြိုးစားနိုင်ဖို့လည်းညှိနှိုင်းသဘောတူညီချက်တွေရှိထားပြီးဖြစ်ပါတယ်ဟုဥနေဖုံးလက်ကဆက်လက်ပြောပါတယ်။မြေတီသဘောတူညီချက်များရရှိထားပြီးဖြစ်သည်ကိုလူလူအားထုတ်မပြနိုင်သည့်အခက်အခဲရှိနေသည်ကိုနားလည်ပေးစေခြင်းတည်းဟုလည်း၎င်းကပြောပါရယ်။ပြည်ထရေးဝန်ကြီးဦးလွင်ကိုလက်ကလည်းမကြသေးမီက NUG ၊ကရင်၊ကရင်နီ၊ကချင်ချင်းဒေါ်လာရေးအင်အားစုများပူးရဲထုတ်ပြန်ခဲ့သည့်ကြေညာချက်ဟာလက်ရှိဒေါ်လာရေးကိုလိုချင်သည့်အသွင်ကူးပြောင်းမှုကာလအထိခိုင်မာစွာရပ်တည်သွားမည်ပူးရဲကြေညာချက်ဖြစ်သည်ဟုရှင်းပြပါရယ်။အခုဆိုရင်ကျွန်တော်တို့နိုင်ငံတကာနဲ့တွေ့တဲ့အခုဆိုရင်ကျွန်တော်တို့ဘဲအဖွဲ့အစည်းတွေနဲ့တွေ့ကျွန်တော်တို့စုဖွဲ့မှုကနိုင်ငံရေးအရလည်းအားကောင်းနေပြီရက်တီချက်အရခိုင်ခိုင်မာမာရှိနေပြီနောက်ပြီးကျွန်တော်တို့ဒေါ်လာရေးကိုဘယ်လိုလုပ်ငန်းစဉ်တွေနဲ့သွားမယ်ဆိုတာလည်းတိတိကျကျနှိမ့်နှိုင်းထားပြီးဖြစ်ပါတယ်။ရည်ရွယ်ချက်6ရက်ရှိတယ်ရက်တီချက်9ရက်ရှိတယ်လုပ်ငန်းစဉ်6ဆင့်ရှိတယ်ဆိုပေမဲ့ပေါ်ပြထားလို့မရတဲ့ကျွန်တော်တို့ဈားထဲမှာရှိတဲ့သဘောတူညီမှုရှိထားပြီးဖြစ်ပါတယ်။ဘယ်လိုအကောင့်ထဲပေါ်သွားမယ်ဆိုတာနဲ့ပတ်သက်ပြီးတော့လည်းကျွန်တော်တို့သဘောတူထားပြီးဖြစ်ပါတယ်ဟုဦးလွင်ကိုလက်ကပြောပါတယ်။စေအနာတိမ်မှု၃နှစ်ပြည့်မှာ NUG နဲ့တိုင်းဒေါ်လန်ရေးအင်အားစုများထုတ်ပြန်ခဲ့တဲ့ကြေညာချက်ပါဥတီချက်6ရက်မှာအောက်ပါအတိုင်းဖြစ်ပါတယ်စေအနာတိမ်ထားမှုကိုဖိရှားပြီးမြန်မာစစ်တပ်၏နိုင်ငံရေး၌ပါဝင်နေခြင်းအားအဆုံးသတ်ရန်လက်နက်ကင်တပ်ဖွဲ့များအလုံးကိုဒီမိုကရေစီနှိကျရွေးကောက်တင်မြှောက်ထားသည့်အရက်သားအစိုးရ၏စီမံအုပ်ချုပ်မှုအောက်၌အပြည့်အဝထားရှိရန်2008ဖွဲ့စည်းပုံအခြေခံဥပဒေကိုအပြီးတိုင်ဖျက်သိမ်းရန်နဲ့ရင်းကိုပြန်လည်အသက်သွင်းရန်ကြိုးပမ်းမှုမှန်သမျှတိုက်ဖျက်ရန်သက်ဆိုင်သူများအလုံးလက်ခံနိုင်သောဖက်ဒရယ်နှင့်ဒီမိုကရေစီစနစ်ကိုအခြေခံသည့်ဖွဲ့စည်းပုံအခြေခံဥပဒေရေးဆွဲပြဋ္ဌာန်းရန်ထွက်ပေါ်လာသောဖက်ဒရယ်ဒီမိုကရေစီဖွဲ့စည်းပုံအခြေခံဥပဒေနှင့်အညီဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုအသစ်အားတည်ဆောက်ရန်ပရိပခ္ခတွင်မတရားကျူးလွန်ခံရသူများအတွက်တရားမျှတမှုရရှိရေးနှင့်အသွင်ကူးပြောင်းရေးကာလတရားမျှတမှုရရှိရေးလုပ်ငန်းစဉ်ဖော်ဆောင်ရန်တို့ဖြစ်ပါသည်မဟာမိတ်ဆက်ဆံရေးကိုပြောဆိုရမှာကချင် KIA, ကရင် KNU, ကရင်နီ KNPP, ချင်း CNF နဲ့ NUG တို့ကြီးလှုပ်ဆောင်ရမရပဲအတူတကွထုတ်ပြန်ထားသည့်ဘုံရက်တီချက်ကိုကျန်းမဟာမိတ်အင်အားစုများဝိုင်းဝန်းနားလည်လာစေရန်အားလုံးရဲ့စိုးရိမ်ချက်များကိုဖြေရှင်းနိုင်ရန်ဆက်လက်ကြိုးစားမည်ဟုဥလွင်ကိုလက်ကပြောပါရယ်လက်ရှိမှာတိုင်းရင်းသားများနဲ့ဘုံသဘောထားရထားတဲ့နိုင်ငံရေးသဘောတူညီချက်ဟာခိုင်မာနေပြီဖြစ်တဲ့ကဲ့သို့စီးရင်နဲ့ပတ်သက်၍လည်းဝူပေါင်းဆောင်ရွက်မှုများရှိတယ်လို့အသိပေးပါရယ်စစ်စင်ရေးအစင်တိုင်းဟာ NUG နဲ့ EAO တွေနဲ့ထိတွေ့ပြီးတော့မဆွေးနွေးမတိုင်ပင်ပဲဖြစ်လာတဲ့စစ်စင်ရေးကြီးတွေတခုမှမရှိဘူးအားလုံးကကျွန်တော်တို့ညီနိုင်တိုင်ပင်ပြီးမှဆောင်ရွက်လာကြတာဖြစ်တဲ့ထို့အထူးတူပဲလာမယ့်ဒီနေ့အပိုင်းခြားထဲမှာဒီထက်ပိုပြီးတော့ပူးပေါင်းဆောင်ရွက်မှုအားလုံးကောင်းတဲ့စစ်ရေးဆောင်ရွက်ချက်တွေကိုလည်းထက်ပြီးမြင်လာရမှာဖြစ်ပါတယ်ဆိုတာကိုလည်းဖြည့်ဆွက်ပြောကြားပေးလိုပါတယ်ဟုဝင်ကြီးဦးလွင်ကိုလက်ကပြောကြားပါတယ်ချင်းမျိုးသားတက်ဦး CNF CNE ပြောရေးဆိုခွင့်ရှိသူစလိုင်းတက်နေက၎င်းတို့အနေဖြင့်စစ်ရေးဆိုင်ရာပူးပေါင်းဆောင်ရွက်မှုစနစ်စီသရီစီမာတော်၎င်းတိုင်းရင်းသားလက်နက်ကင်လေးဘွဲ့ပါတဲ့ကေသရီစီနဲ့ NUG အခြားတော်၎င်းညီနိုင်ဆောင်ရွက်နေကြောင်းပြောကြားပါတယ်ကေသရီစီဆိုသည်မှာ KNU KNL KIO KIA KNPP KA CNO CNF တို့ဖြစ်ပါတယ်တဖက်မှာစီရေးအရာထိနာနေတဲ့စစ်ကောင်စီဘက်ကလည်းသွေးတော်မှုများရှုံးမဲမဲခြင်းများပြုလုပ်လာနိုင်သည့်အပေါ်ပြင်ဆင်ထားရန်လဲစလိုင်းထက်နီကပြောကြားပါတယ်စီရဲမှာအရှုံးဘက်ကိုဥတည်နေပြီဖြစ်တဲ့စကစားဟာမစားရတဲ့အမဲတဲနဲ့ပဲပြည်သူအသက်အိုးကြီးစည်းစိမ်တွေကိုပုံမဥတည်လာလိမ့်မယ်ဒီအတွက်စုစည်းမှုပြင်ဆင်မှုပို့လို့ဖို့လိုပါမည်
ကျွန်တော်ပြောချင်တာကတော့မလခွန်ရက်နေ့မြောက်ပိုင်းဒေသပတ်မှာလည်းဖြစ်လာတယ်ကျွန်တော်တို့ဘက်မှာလည်းဖြစ်လာတယ်ထိုနီလကောင်းမဲ့အနောက်ဘက်ကျမ်းမှာလည်းလှုပ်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 ဖြစ်သွားတယ်ဆိုတော့ကျွန်တော်တို့အတွက်တော့အထူးဆန်းမဟုတ်ဘူးဟန်ချန်ညီညီလှုပ်ဆောင်မှုဆိုတာကျွန်တော်တို့တိုင်းပြည်ရဲ့အခြေအနေနဲ့ကပ်နေတယ်ဒီလိုလုံးနိုင်ပြီဆိုရင်ဗိုလ်ချုပ်ကြီးတယောက်ရဲ
Nauru, Balulesoro, Dita Pobido, Silon Volore, Dijare Mabe, Tokwe Muriga, Shio Mabe, Erago, Tarishi Tabiro, Genoro, Silon Muko, Sakai Game Soye, Dito Naiga, Tabiro, Wimam Hoto Bulo, Geno Piolu Yare, who Kayanu Pioye Sokwesito, Peruso Doniga, Piojaja, Tishiavare. Selected Sabimetri, Tangaro. Tingani now Sikonsi Tescango, Balu Ting by Kelly, so let Ringo Tinsabivame. ကရင်ပြည်နယ်တင်ငန်းညီနောင်မှာစစ်ကောင်စီတက်စကန်ဖြစ်တဲ့၃၅၅၃၅၆၃၅၆ခုနှုတ်ကိုကယန်အယ်အေပီဒီရဲ့အပါအဝင်ဒေါ်လာရီတက်ဖွဲ့များဝင်ရောက်တိုက်ခိုက်သိမ်းပိုက်ခဲ့တယ်လို့အများကသိရှိထားတယ်လို့သတင်းမီဒီယာများမှလည်းရှင်းတာဖော်ပြနေကြပါတယ်။တင်ငန်းညီနောင်စစ်ကောင်စီစကန်သိမ်းတိုက်ခိုက်ရာမှာဒေါ်လာရီပူပေါင်းတက်ဖွဲ့ပါမှတိုက်ခိုက်ခဲ့ရမယ်ပေမယ့်လွေလင်းတကူဘာကြောင့်
ဒီနေ့ကတော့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 
ten alon ene gebi, KNU bama gashi si pien lenne mia din saong doare lu di shi a wari. Lenne KNU go gashi si ne din doabi, KNU amme chao damaha go, en lai de lu di chao KNU ne ni zete, emi ma po lu du da uga so wari. Dodo eri lenne dwi ga asa na piang ni de lu le le gaunga pio wari. Lenne cha di si gao si da hui miane mi da zu wi miya go so chit du ga shi go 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 ko saong doabi na. KNU Amakone Damaha Mule Winyaka Sise Muri Lo Sang Girelu KNU Bahone Nisa Dut Utama Tishiyawari PGA KNU Kaosang Sochituma Toya Kosang Lari Sikangsi Tapwe Miyate Lene KM Yago KNU Ten Enne Laibime Sikangsi Tapwe Miyate Lekain Fo Miyago Taloma Matengsi Tabulule Songzen Tishiyawari တင်ငန်းညီနောင်ကစစ်တုံးပန်းနဲ့ပတ်သက်လို့ကယန်နုအနေနဲ့ကောင်းမွန်စွာထားရှိတယ်လို့ပြောဆိုပေးမယ်လေစစ်တုံးပန်းများကိုစစ်စီမင်းမြတ်မှုမလုံနိုင်သည့်အဖြစ်စစ်တုံးပန်းဥပဒေအရာလေအပြစ်ပေးစီရင်ချက်မချမှတ်နိုင်ခဲ့ပြီနောက်ဆုံးတွင်အဲ့ဒီတင်ငန်းညီနောင်ကစစ်တုံးပန်း600ကျော်ကိုပို့ချစ်သူမှရတာခမော်လမြိုင်တို့နှစ်ကြိမ်ခွဲပြီးပြန်လဲပို့ဆောင်ပေးလိုက်ကြောင်းစုံစမ်းသိရှိရပါသည်